ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာအတီပညာ IT Happy okay. Channel မှာကြိုဆိုပါတယ်။ဒီခွက်ကကျွန်တော်ရဲ့ IT Happy okay. Channel မှာဖုန်းပညာနဲ့ပတ်သက်ပြီးတော့ဖုန်းနဲ့ပတ်သက်ပြီးတော့ပြလို့ရတဲ့အမျိုးမျိုးကိုကျွန်တော်လေ့လာပြီးတော့တင်လာပေးမှာဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်ဘုန်းနဲ့ပတ်သက်ပြီးတော့အတီပညာပူဇတာတိုးဝါကျတဲ့ပုံပုံများကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ထားပေးပါလို့ကျွန်တော်တောင်းဆိုချင်ပါတယ်။ Subscribe ပုံစံကတော့ဘလိုလုပ်ရမလဲဆိုရင်မိတ်ဆွေတို့ရဲ့ video video file ပေါ့ခင်ဗျာအခုဒီနေရာလေးကကျွန်တော်ရ YouTube video file ပဲဆိုကြပါစို့ video file အောက်နားမှာအနီရောင် subscribe လေးရှိတယ်ခင်ဗျာအဲဒီအနီရောင် subscribe လေးကိုတစ်ချက်လောက်နှိပ်ပေးပါလို့တောင်းဆိုချင်ပါတယ်ဟုတ်ကဲ့ကျွန်တော်နှိပ်ပြပါမယ်ခင်ဗျာဟုတ်ကဲ့အနီရောင်အင်္ဂလိပ်လိုဆို subscribe ပေါ့ခင်ဗျာညီမာလို့ဆိုရင်စည်းရင်းသွင်းရဖြစ်ပါတယ်ဟုတ်ကဲ့အဲဒီ subscribe လေးကိုတစ်ချက်လောက်နှိပ်ပြပါခင်ဗျာ subscribe လေးကိုနှိပ်လိုက်ပြီဆိုလို့ဆိုရင်ဒီလိုမျိုးအမေးရောက်လေးနှစ်ကွက်ပေါ်လာမှာဖြစ်ပါတယ်အဲဒါဆိုလို့ဆိုရင်ကျွန်တော်တို့က ខោឡောင်းបုံလေးគូតិចតោកណេះបីមកဖြစ်ပါတယ်ခင်ဗျអូខេဒီខោឡောင်းလေးគូតិចតោកណេះបីបើលុតំសូជិនបានហូខេខោឡောင်းလေးគូណេះដាក់វិញខោឡောင်းလေးទាំងគូប៉ុលឡောင်းមកဖြစ်ပါတယ်ခင်ဗျអរហើយដូច្នេះអបោសុងខោឡောင်းလေးគូតិចតោកណេះបីបើលុតំសូជិនបានទេခင်ဗျហូខេអបោសុងខោឡောင်းလေးគូតិចតោកណេះបីបើខင်ဗျហូខេអបោសុងខោឡောင်းလေးគូណេះដាក់បីឡើងដល់ពីរដួងទៀតဖြစ်ပါတယ်បើពីរដល់ពីរដួងលើសដូច្នេះជន្ណយេ ID အဲ့ဒီခေါင်းလောင်းလေးကတော့ကျွန်တော်ရဲ့ ID Happy Channel မှာကျွန်တော်ဗီဒီယိုဖန်တွေအတစ်အစ်တစ်လောက်ပြီးတော့တင်တိုင်းတင်တိုင်းမိတ်ဆွေတို့စီကိုအကြောင်းကြားလာမှာဖြစ်ပါတယ်ခင်ဗျာမိတ်ဆွေရဲ့ပုံမှာကွန်ကရက်မြေအောင်အကြောင်းကြားလာမှာဖြစ်ပါတယ်အဲ့ဒီခံမှာမိတ်ဆွေတို့ကဂျန်နိတက်တဲ့အကြောင်းအရာအသိမွေးစားတဲ့ကျွန်တော်ဆိုရင်ပို့ပြီးတော့ကြည့်လိုက်အောင်မှာဖြစ်ပါတယ်ခင်ဗျာဂျန်နိတက်တဲ့အကြောင်းများမဟုတ်ဘူးစိတ်ဝင်စားဘူးဆိုရင်လက်မလေးနဲ့တွန်းထုတ်လိုက်အောင်နဲ့ကြောက်တောင်မှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ရဲ့ ID Happy Channel မှာ ID Happy Channel မှာအရင်အခုဆုံးဒီလိုမျိုးလေး အမေရောက်ပြန်အောင်လုတ်ပြီးရောဒီလိုခေါက်လို့မြည်တဲ့ပုံလေးကိုအရင်ဆုံးလှူတာပြေးပါလို့တောင်းဆိုခြင်းပါတယ်ခင်ဗျ။ဟုတ်ကဲ့။အဲ့ဒါတွေကိုအရင်ဆုံးလှူတာပြေးပါလို့တောင်းဆိုခြင်းပါတယ်။ကျွန်တော်ဖုန်းနဲ့ပြတ်သက်ပြီးရောပြလို့เสียအများကြီးကိုကျွန်တော်လဲလာပြီးတော့တစ်นิดတစ်မျိုးတင်လာပြီးမှာဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့။အဲဒါငချင်းအလုံးပဲမင်္ဂလာပါခင်ဗျ။ IT Happy Channel မှာကြိုဆိုပါတယ်။ရခိုင်ကမစ္စတာတို့ကိုကျွန်တော်ဗားအကြောင်းလဲလာပြီးမလဲဆိုလို့ရှင်။ messenger မှာတောင်းတဲ့တင်အောင်စာရေးကြတယ်ပေါ့ခင်ဗျာစာရေးကြတဲ့အခါမှာပေါ့အဲကိုကြီးရတဲ့စာကတပတ်လူရဲ့တပတ်လူရဲ့ messenger မှာတွားရုပ်ပုံလေးပေါ့ခင်ဗျာအဲ့ဒီအခါမှာကိုကမပေါ်ရအောင်ဖျက်တဲ့နေကိုအဲကျွန်တော်မျှဝေပြီဖြစ်ပါတယ်ဟုတ်ကဲ့အဲ့လိုဖျက်ထားပြင်မဲ့လဲအဲ့ဒီပုံကပြန်ကြည့်လို့ရအောင်လုပ်ရနေရှိပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ဥပမာပြကြပါမယ်အဲဘယ်လိုပြောရမလဲဆိုရင်ကျွန်တော်အခုပေါ့ခင်ဗျာ เออ Messenger มากูไอ้ชื่อตัวกูกสิโช่สายย้ายไล่เลยบอกนะครับกูไอ้ชื่อตัวกูกสิโช่สายย้ายไล่ได้ย้ายไล่ไปแล้วค่อยเจอแล้วตุยย้ายไล่เสร็จซามาว่าเลยบอกนะมาว่าเลยเอ่ออุปกรณ์มาว่าเลยบอกนะมาว่าแล้วค่อยเจอไอ้ซาโกตุยเปลี่ยนဖြတ်ไล่เลยบอกนะเปลี่ยนဖြတ်ไล่เลยตุย Messenger มาแล้วตุยဖြတ်ไล่เลยไอ้รู้ตุยโปแล้วไอ้ชื่อตัวสิมาแล้วไม่อยากอ๋อตุย Messenger นี่ตุยဖြတ်ไล่တော့บอกนะဖြတ်ไล่แล้วค่อยเจอดังโซยไม่อยากတော့บอกนะไม่อยากတော့สูโดย่แม้แล้วเรารู้ก็เอ่อเรารู้ Messenger มาอวยกลีတော့ละโปเลยนะ ไอ้ชื่อ2 Messenger บาะไอ้เอกะนี้ละบ่เลยไอ้ไอ้เอกะนี้ကိုជីလို့ည่าဘောခင်ဗျာအဲជីလို့ည่าတာကိုជីလို့ရအောင်အဲသူမှာရေးလဲစာကိုជីလို့ရအောင်လုပ်တဲ့နေတွေကိုညှပ်ໄວ့ပေးမှာဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့အရင်ဆုံးကျွန်တော်ဥပမာတစ်ခုလုပ်ပြမှာခင်ဗျာကျွန်တော် Messenger ကိုဖွင့်လိုက်မယ်ဗောနော် Messenger ဖွင့်လိုက်ရင်ဒီ Messenger ရဲ့ပန်ရှင်ကတော့အင်းဒီရုပ်နေဖြစ်ပါတယ်ဒါကတော့ Messenger ရဲ့ပန်ရှင်သူ့နာမည်ကတော့อธีดาซูဖြစ်ပါတယ်ဗောခင်ဗျာ Messenger ရဲ့ပန်ရှင်อธีดาซูဗောခင်ဗျာ အဲမက်ဆေ့ချာရဲ့ပန့်ချင်တိရဆိုးကဟောဒီဆိုးနေလားဆိုတော့ကော်မလေးကိုစာရေးမယ်ခင်ဗျာအဲဆိုးနေလားဆိုတော့ကော်မလေးကိုစာရေးပါမယ်ဟုတ်ကဲ့ကျွန်တော်ဆိုးနေလားကိုဖွင့်လိုက်မယ်ဆိုရင်ວ່າဒီမှာတိတာဆိုးရဲ့ကော်မကော်မလေးကဆိုးနေစာဆိုတော့ကော်မလေးကိုစာရေးလိုက်ပါခင်ဗျာစာကတော့ဖြေလိုက်လိုက်မယ်ဆိုရင်အဲနေကောင်းလားဗောခင်ဗျာနေကောင်းလားအဲစာရေးပြီလားအာ ဒီက <pegar public labor ations> ောင်လားစ <Yeah> ားပြီပီလာကိုရေးလိုက်တယ်ဒါပေမဲ့ကျွန်တော်တို့ဒီနေကောင်လားစားပြီပီလာကိုသူอ่ะရေးပြပါတော့โอ้มาเยิรบออกเปียนแฟ่บมากกว่าสุดแล้วแฟ่บเลยครับเนี่ยแแฟ่บเลยสูงไอ้อะไรนี่เอาละมานี่แน่ไปเลยมาโอ้နေကောင်လားเอาละมานี่ဖြူไปเลยนะครับเราเอามาเอามาเราเจอเราဒီมารีมูฟสุดในญาตินี้สิครับนะเอาละรีมูฟสุดในบ้านต้อมมาสิในญาตินี้ผมให้นะให้นะอยู่ก็เลยดีมาหม่က်บุงนะครูสิครับเนี่ยหม่က်บุงนะครูมาอปอท้องหม่က်บุงก็อปอท้องหม่က်บุงก็แล้วตัวมันไม่ปุระอุဖြစ်ไปละ အဲပို့တော့မှတ်ဖို့နေလိုက်လို့ဆိုရင်သူ့ကိုမပို့တော့ဘောပဲဒါဆိုအပေါ်မှတ်ဖို့ကျွန်တော်နေလိုက်မယ်အဲနေလိုက်ပြီဆိုရင်ဒါသူ့ကိုမပို့တော့ဘူးခင်ဗျာမပို့တော့ဖြစ်ပါတယ်အဲပြိုးတော့ဆိုရင်ကျွန်တော်မပို့ဘူးဆိုရင်ဒီမှာအရိပ်ကလေးဂျန်နေတော့ခင်ဗျာအရိပ်ကလေးဂျန်နေခဲ့တယ်အရိပ်ကလေးဂျန်နေခဲ့တော့ကျွန်တော်အဲအရိပ်ကလေးကဖျက်ပြစ်နေဆိုရင်အဲဒါလေးကိုလက်မရထပ်ပြလိုက်ပါထပ်ပြလိုက်ရင်ကျွန်တော်တို့က remote ဆိုတဲ့နေရာလေးကိုကျွန်တော်နေလိုက်မယ်ဒါဆိုရင်အရိပ်ကလေးပါပျောက်သွားပြီဘောခင်ဗျာအဲပို့နေလိုက်လို့ဆိုရင် remove for you ဆိုပြီးတော့ဒီမှာ สายเหลดบ่าหไม้บงนี่ทุกบอลเอามาเสร็จแล้วนะครับเราจะเอาไอ้ไม้บงนี่ออกไปนะครับต่อรู้ขึ้นเดี๋ยวมาถอดอยู่แล้วได้อยู่ถอดได้แล้วครับเนี่ยเดี๋ยวนี้ก็รีมูฟตัวนี้แล้วก็ถอดนี่เลยตั้งได้อยู่สมมุติอบอก็ยึกกรีปลอกตัวนี้ครับเนี่ยนี่กล้องละสุดยึกกรีปลอกตัวนี้นะครับเราซ้ายบีลาโกถัดเสร็จมั้ยครับซ้ายบีลาโกนํามาเล่นใส่ไล่มั้ยปิดไว้อย่างนบต่อมาสิเดี๋ยวรีมูฟตัวนี้ออกไปนะครับเก็บไปแล้วรู้สิ้นเนี่ยเรารู้อันเซนตัวอบเจ้า่นนี่มั้ยคุณนะเจอตัวได้ टाइम อันเซนโห่นมั้ยเอาละส่วนตู้ไม่โปดออกครับเนี่ย ဆံเซယုံနှိမ့်လိုက်မယ်နှိမ့်လိုက်ရင်ဒီမှာရေခဲကလေးတော့ဂျန်နေမယ်ပါခင်ဗျာရေခဲကလေးဂျန်နေမယ်ဆိုရင်အဲ့ရေခဲကလေးကိုလက်မနဲ့တက်ပြိမယ်တက်ပြိပြီးဒီပုံမှုဆိုတာကိုနှိမ့်လိုက်မယ်အခုနှိမ့်လိုက်မယ်ပြီဒီမှာအမိုက်ဘုံကိုထပ်နေမယ်ပိုလာတဲ့အမိုက်ဘုံကိုကျွန်တော်တို့ထပ်နေမယ်ထပ်နေလိုက်ရရင်အမိုက်ဘုံထပ်နေလိုက်မယ်ထပ်နေပြီးပါရင်တို့ဒီနေရာလေးကိုနှိမ့်လိုက်မယ်ပုံမှုဆိုတဲ့နေရာလေးကိုနှိမ့်လိုက်မယ်အားရဆုံးလို့ဆိုရင်အဲကိုယ်ထက်မှာလဲပျောက်သွားပါပြီကိုနံဒီကောင်းလားစားပြီးပြီလာဆိုတာကိုကိုကိုရဲ့မက်ဆေ့ချ်ပါလဲမရှိတော့ဘူးအဲချစ်သူရဲ့မက်ဆေ့ချ်ပါလဲဖတ်လို့မရတော့ဘူးခင်ဗျာ ဒါဆိုရင်စိုးနေလာဆိုတဲ့ messenger မှာဖတ်လို့ရလာမြင်တာတော့သဝင့်ကြည့်မြင်ခင်ဗျာ။ဟုတ်ကဲ့အဲ့စိုးနေလာဆိုတဲ့ messenger မှာသဝင့်ကြည့်ပါမယ်။ဒါဆိုရင်ကျွန်တော်ဒီ messenger ကိုဒီစိုးတိရာ messenger ကိုတိတိကြားစိုး messenger ကိုကျွန်တော်ဖြတ်လိုက်ပါမယ်။ဟုတ်ကဲ့ messenger ဒီကနေဖြတ်တယ်ခင်ဗျာ။ message လို့လည်း messenger ကိုကြောင်းခြင်းအဲ့နေရာနည်းကိုကြောင်းလို့ရပါတယ်။အဲ့နေရာနှိပ်ပြီးဝင်ရင်ကျွန်တော်တို့ကဒီမှာအစွတ်အကောက်ဆိုတာရှိပါတယ်။လူရုပ်ပုံတွေချိန်နေနေရာပေါ့ခင်ဗျာ။ အဲ့နေရာလို့နှိပ်ပြီးတော့ကျွန်တော်တို့မက်ဆေ့ချ်ချိမ့်ပါမယ်။ဟုတ်ကဲ့ကျွန်တော်ခုနစာရေးထားတာဝင်ထားတာကတော့အဲဒီအကောင့်တော့ကျွန်တော်ဝင်ထားတာเสร็จပါတယ်။ကျွန်တော်ဒီအကောင့်ကိုကျွန်တော်စာရေးထားတာเสร็จပါတယ်ခင်ဗျ။ဒီကောက်ဇာရေးဖို့အတွက်ကျတော့အဲ့ဒီကောက်ကိုကျွန်တော်ဝင်ကြည့်မယ်။ဝင်လိုက်မယ်။โอเคဒါဆိုရင်စိုးနီလာအကောင့်ကိုကျွန်တော်ဝင်ကြည့်ပြပါခင်ဗျ။ကျွန်တော်ကိုယ်ညိုဝင်လိုက်မယ်။ እና လို့ဆိုရင်ဒီမှာတီတာဆုဆိုတဲ့ကောင်မလေးကျွန်တော်ကိုဆပူတာလေဒါမဲ့ပြန်ဖြတ်လိုက်တယ်ဗောကော်နော်ပြန်ဖြတ်လိုက်ရဆိုတော့ဒီမှာဆပူတာတော့အကြောင်းကြားနေတာဖြစ်ပါတယ်ကျွန်တော်ဝင်ကြည့်လိုက်မယ်အဝင်ကြည့်လိုက်တဲ့အခါကျတော့ဒီမှာအဆစ်မက်ဆေ့ချ်လို့ဖြစ်နေတယ်ဒူဘားရေးကြတယ်နေကောင်းလားလို့ရေးထားတာကျွန်တော်ဖတ်လို့မရဘူးဖြစ်ပါတယ်ဒီမှာဒီမှာစာပြုတ်ပြေးလာလို့ရေးထားတာကိုကျွန်တော်ဖတ်လို့မရဘူးဖြစ်ပါတယ်ဒါပေမဲ့ဒီကောင်မလေးစိုးရီလာလို့ဗားရေးရေးလာတယ်ဗောကော်နော်ကိုယ့်ရဲ့ချစ်သူကိုကိုဗားရေးရေးလာတယ်ဆိုတော့ငါတိတ်ချင်တယ်ဒါပေမဲ့သူကလည်းပြန်ဖြတ်လိုက်ပြီဆိုတော့တီလို့မရတော့ဘူးဗောကော်နော် လူတိလို့မရတော့ဥစားကိုကတိတ်ချင်နေဆိုရင်တော့တိအောင်လုပ်ရတဲ့နေရှိပါတယ်။အဲလေးကိုကျွန်တော်လုပ်ပါဖြစ်ပါတယ်။ဟိုဖတ်လို့မရဘူးခင်ဗျာကျွန်တော်လက်မနဲ့ဖိလိုက်မယ်ဖတ်လို့မရဘူးဖတ်လို့မရဘူး။အဲဖတ်လို့မရဆိုတော့ဖိပြုတ်ပဲရှိပါတော့မနော်။ဒါမဲ့တွားရတော့မဖြစ်ပါနဲ့အိတ်တိုင်ပဲထားပါအိတ်ရဲ့ကလေးကိုအိတ်တိုင်ပဲထားပါမဖြေပြလိုက်ပါနဲ့။ပြောလို့ဆိုရင်ကျွန်တော်အိတ်စာကိုတိတ်ချင်နေအိတ်ရဲ့ကလေးနှစ်ခုကဗာရေးရတယ်သူကျွန်တော်ကဗာရေးရတယ်ဖိပြေးရလာပါညာပေါ့ခင်ဗျာ။အိတ်အစာလေးကိုကျွန်တော်တိတ်ချင်နေပါခင်ဗျာတိတ်ချင်နေဆိုရင်ကျွန်တော်တို့ကဗာလို့ရအောင်လို့ဆိုရင်ကျွန်တော်တို့ဆော့ဝဲတစ်ခု download မှာဖြစ်ပါတယ်ခင်ဗျာ။ ဒါဆိုရင် software လေးကိုကျွန်တော်တို့ဘာမှဒေါင်းရမှာလေဆိုရင် Play Store မှာဒေါင်းယူလို့ရပါတယ်အဲ Microsoft Play Store မှာ download အစမပြင်တော့ကျွန်တော်ဆီမှာ download ကျွန်တော် link share ပြပါမယ်အဲခါကြယာ Microsoft အပိုင်ရယူပါခင်ဗျာဒါဆိုရင်ကျွန်တော်တို့ Play Store ဝင်လိုက်မယ်ဒီစက်ဓာတ် software တစ်ခု download ဖြစ်ပါတယ်အဲ software ရဲ့နာမည်က NC Messenger ဖြစ်ပါတယ်ခင်ဗျာ NC ဆိုတာကမက်ဖက်လိုက်ရတဲ့ Messenger ပေါ့ခင်ဗျာ NC ဆိုတာကမမြင်ရတော့ပြောတာဖြစ်ပါတယ် Messenger ဆိုတာကတော့ Facebook ရဲ့ Messenger ပေါ့ခင်ဗျာ NC Messenger ဆိုတာကတော့ messenger မှာမဖက်လိုက်ရတဲ့ messenger ကိုကျွန်တော်တို့ဖက်ရအောင်လုပ်มาဖြစ်ပါတယ်။ဒါကြောင့်ဦးရေးလိုက်ပါ။အမ် U I N T U I N ဆိုတာကဒီမှာလို့ဆိုမဟုတ်ခင်ဗျ။အ S E E N C ဆိုတာအမြင်တာဖြစ်ပါတယ်။ N C ဆိုတော့မမြင်လိုက်ရတဲ့ဗာလဲဆိုရင် messenger အမ် E S S A N G E R messenger ဒါဆိုရင် MC messenger အမ်မတွေ့ရတဲ့ messenger ပေါ့ခင်ဗျာမတွေ့ရတဲ့စာလေးကိုဖတ်မှဖြစ်တဲ့အတွက်ကြောင့် ဒီဝကြိလိုက်ရတယ်ပြင်ပြလိုက်လို့ဘာမှတို့လဲရဘူးခင်ဗျအဲ့တော့တွေ့ချင်တယ်တွေ့ချင်တာဖြစ်တဲ့အတွက်ကြောင့် MC Messenger ကိုကျွန်တော်တို့ download ပါမယ်ကျွန်တော်ဟုတ်ကဲ့အဲ့လိုနှိပ်သွားရင်ကျွန်တော်တို့ share လိုက်မယ် MC Messenger ကိုနေလိုက်တာ share လိုက်ရင်ကျွန်တော်တို့မျက်မှန်ပုံလေးနဲ့ software တွေတခုထပ်လာပါဖြစ်ပါတယ်ခင်ဗျာဒါဆိုရင်အဲ့ဒါလေးကို download လိုက်မယ်ပေါ့ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ download လိုက်မယ်ခဏလေးပါခင်ဗျာဖန်ဆိုင်ကတော့အသိမကြည့်ဘူးထင်ပါတယ်ခင်ဗျာခဏလေးပါ Internet အနေနဲ့မကောင်းသေးလို့ပါခဏလေးပါဟုတ်ကဲ့ ဖိုင် site ကတော့လေးအောင်ပြည့်ရှိပါတယ်ခင်ဗျာဖိုင် site တည်းတည်းလေးပါပဲပုံနှုတ်အောင်ဆောင်းထားလို့ကောင်းပါတယ်အဲအဲ့လိုမျိုးစိတ်ပြောင်းလည်းမြင်ပြီးတော့အဲစာရီကိုခဏခဏရေးလိုက်ပြင်လိုက်လုပ်တဲ့တဲ့ချစ်သူရှိချစ်သူရှိရဲ့ပုံကများအတွက်ဒီ software လေးဆောင်းထားတင်ပါတယ်ဒါဆိုရင်သူစိတ်စိတ်မှန်လို့ကိုယ်ကိုရေးလိုက်တဲ့အခါမှာဗားရည်ရေးတာလည်းဆိုတော့ကိုပြတ်ဖတ်လို့ရပါမှာဖြစ်ပါတယ်ခင်ဗျာဒါဆိုရင်ကျွန်တော်တို့ open ကိုနှိပ်လိုက်ပေါ့ခင်ဗျာ software download ပြပါပြီ install လုပ်ဖွယ်ဆိုတော့ open နှိပ်လိုက်မယ် အဟံ uh, open နဲ့လာကြတေ okay, so ာ့ဒီ software ကိုပေါ်လာပြမယ်ပေါ်လာပြီးဆိုရင်ညောင်းဒီမှာအမှတ်လေးချက်ပြလိုက်ပါအမှတ်လေးချက်ပြီးတော့ကျွန်တော်ကအောက်က continue ဆိုတာလေးကိုကျွန်တော်တို့နှိပ်ပြလိုက်မယ်သူ policy တွေကိုလက်ခံနေဆိုတဲ့အကြောင်းပေါ့ခင်ဗျနှိပ်ပါရင်ကျွန်တော်အဲ့မှာ ive permission ဆိုတဲ့နေရာလေးကိုဆက်ပြီးတော့နှိပ်လိုက်ပါဟုတ်ကဲ့ဒါဆက်လေးနှိပ်လိုက်မယ်နှိပ်ပြီးပါလို့ဆိုရင်ကျွန်တော်တို့ဒီမှာဒီလိုလေးပြတယ်ခင်ဗျပြတယ်ဆိုလို့ဆိုရင်ကျွန်တော်တို့မှာ notification access ဒါတော့ဒီချစ်သူကိုစုစာရင်းတွေဥစ္စာကို notification ပါငနေပေါ့နေအတိုင်းမြောင်းလုချင်လား လို့ရှင်တယ်ဆိုလို့ဆိုရင်တော့ကျွန်တော်တို့ဒီနေရာမှာအမှတ်ချက်ထားလိုက်ပါဘုခင်ဗျာအမှတ်ချက်ထားလိုက်လို့ဆိုရင်ချစ်သူကိုစီကိုစာရေးတဲ့ရေးတဲ့အပြပြဖရက်မက်ဆေ့ဘပြပြမဖရက်မက်ဆေ့ဘပြပြဘာပဲရေးရေးပို့နေမှာကိုစီကိုအကြောင်းကြားနေမှာဖြစ်ပါတယ်အကိုကဒါကိုခဏခဏအကြောင်းကြားတာမကန့်ကျင်ဘူးမက်ဆေ့ဂျာအကြောင်းကြားတာပဲခန့်ကျင်တယ်ဆိုလို့ဆိုရင်တော့အမှတ်မချထားပါနဲ့အမှတ်မချထားတော့កောင်းပါတယ်ခင်ဗျာကျွန်တော်လည်းအမှတ်မချထားပါဘူးအဲ့တိုင်းပဲထားလိုက်ပါအဲ့တိုင်းပဲထားလိုက်ပါဆိုတော့ထားတော့မရဘူးခင်ဗျာအဲ notification ဆက်လုတ်ခိုင်းတယ်ဘာသာအမအကွက်တွေမရှိဘူးခင်ဗျာ စကရက်ဘရီချိုးပူရှိတဲ့အတွက်ကြောင့်ဒါမှမရှိရတဲ့အတွက်ကြောင့်ကျွန်တော်တို့ကအမှတ်ချစ်ပြရအောင်ခင်ဗျာ။ဒါဆိုရင်ကျွန်တော်အမှတ်ချစ်ပြလိုက်ပါ။အမှတ်ချစ်ပြလိုက်ပါ။ဒီပိုင်းကျွန်တော်ဒီမှာအလူးဆာတွေဝင်နေပြလိုက်ပါမယ်။အလူးဆာတွေဝင်ပြလိုက်ပါဒါဆိုရင်အမှတ်ချစ်သွားပြီ။အမှတ်ချစ်သွားပြီနော်။အမှတ်ချစ်သွားပြီဆိုတော့ကျွန်တော်နောက်ပြန်ဆုတ်လိုက်ပါမယ်။နောက်မှာဆိုရင်ကျွန်တော်တို့ဒီမှာ continue ဆိုတာတွေဝင်လိုက်မယ်နော်။ဝင်လိုက်မယ်။ပြီးလို့ရှိရင် iweb permission ဆိုတာကျွန်တော်ဒါယူဆပ်နှိပ်မယ်ခင်ဗျာ။အောက်ဆုံးကြောက်ဆုံးနှိပ်မယ်။နှိပ်ပါရင်ကျွန်တော်တို့ဒီမှာအလူးဆာတွေဝင်ပြလိုက်ပါ။ ได้บ่อยเอง72โอมั้ยครับ20นะเอ้ย72มั้ยคอนทินิวโอเคนี่นะพี่พาเพิ่มเลยสอดจิได้ครับเนี่ยทีนี้บอลลาพี่สูร zinho นะจ๊ะเราดูดิมา notification อ่ะหมายถึงหลุดไปแล้วนะแล้วပြင်ကျွန်တော် Messenger တစ်ခုပဲอยู่มาဖြစ်ရဲ့ကြာတော့ကျွန်တော် Messenger တစ်ခုပဲอยู่ပါမှာတခြားတော့กูไม่ကြီးလายဥစ္စာကြီးတယ်ဒီมาကြံကြီးပြန်ဝင်ကြီးมั้ยဆိုရင်ကြီးလို့ရပါတယ်ဒါမှမဟုတ်ကျွန်တော် Messenger ပဲอยู่มาဖြစ်ရဲ့ကြာ Messenger လေးဝင်နေလိုက်ပါ Messenger လေးဝင်လိုက်ပါဝင်လိုက်တော့ဓာတ်မျိုးလေးပေါ်လာอยู่ပါခင်ဗျာ အဲ့အဲ့လိုမျိုးလေးပေါ်လာပြီဒါပေမဲ့အမှားချက်သွားပြီပေါ့နော်အဲ့အမှားချက်သွားပြီဆိုရင်ဒီအောက်ကအအပြာကလေးကို continue လေးကိုနှိပ်လိုက်ပါအဲ့ continue လေးကိုနှိပ်လိုက်မယ်အဲ့နှိပ်လိုက်ပြီးလို့ဆိုရင်ဒါဒီစင်္ကြောဘာကြီးခင်ဗျာဒီစင်္ကြောဘာကြီးဆိုတော့ကျွန်တော်တို့ဒီ messenger ကိုကျွန်တော်တို့ကြည့်ပြီဗောနော်ဒီနေရာလေးကိုနှိပ်လိုက်ပါ messenger ကိုနှိပ်လိုက်မယ်နှိပ်ပြီးရဖော်စီး messenger မရှိသေးဘူးခင်ဗျာ messenger မရှိသေးဘူးဆိုတော့ကျွန်တော်တို့ဒီနေရာကိုသွားကြည့်မယ် setting ကိုကျွန်တော်တို့ဝင်ကြည့်မယ်ခင်ဗျာအဲ့ဝင်ကြည့်လိုက်မယ် ဆက်နေမကြည်လိုက်မယ်ဘော့အင်ဟဆက်လအပ်ပလီကေးရှင်းအိုကေဒါဆိုရင်ကျွန်တော်တို့ဒီဒီနေရာမှာကျွန်တော်တို့နှိပ်ကြည့်ပါအောင်ဒီမာဘလူးနေရာကိုကျွန်တော်တို့နှိပ်ကြည့်မှာဖြစ်ပါတယ်ဒီမာဘလူးနေရာကိုနှိပ်ကြည့်မယ်မာဘလူးရန်ဒိယူပါရယ်ကျွန်တော်တို့ဒီမှာစိုးနီလာကိုနှိပ်ကြည့်ရအောင်စိုးနီလာစိုးနီလာမက်ဆေ့ချ်ကိုတွေ့ချင်တယ်ဖြစ်တဲ့အတွက်ကျွန်တော်စိုးနီလာကိုရွေးနိုင်မယ် စဒီလာဟောစုံနေလာပူတာမဟုတ်လို့ဘူးဘုရားတီတာဆိုးပူတာဖြစ်တဲ့ကြောင့်တီတာဆိုးရေးကြလိုက်မယ်တီတာဆိုးတီတာဆိုးလည်းမရောက်သေးဘူးတဲ့အမြောက်သေးဆိုရင်တော်ညာလေးခဏပါခဏခဏလေးပါ ဒါဆိုရင်ကျွန်တော်တို့ဒီနေရာမှာ Messenger ကိုကျွန်တော်တို့ဆိုင်းင်လို့ရအောင်မထင်ပါဘူး Messenger free ဟုတ်ကဲ့ဒီအောက်ခါလေးကိုကျွန်တော်ချက်နှိပ်ကြည့်မြင်လေချက်နှိပ်ကြည့်မြင်ဒါတော့နောက်ထပ်တစ်ခုလောက်ခဲ့တာခင်ဗျအဲ့ဒါမလုပ်နိုင်အောင်လို့ဘလို့သေးပဲနေကျွန်တော်တို့ဘာဆက်လုပ်မလဲဆိုလို့ရှင်အင်းကျွန်တော်တို့ select ဟုတ okay. ်ကဲ့ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ဝင်လိုက်ပါခင်ဗျာကျွန်တော်တို့ဒီကွက်ကိုကျွန်တော်တို့ဝင်လိုက်မယ်เนาะဒီကွက်ကိုကျွန်တော်တို့ယူလိုက်မယ်အဲ့ဒါဘာလဲဆိုရင် try in record the application to uh, oh okay. the application to message အဲ့အဲ့ record ဆိုတဲ့နံပါတ်100ကိုကျွန်တော်နှိပ်လိုက်မယ်အဲ့နှိပ်ပြီးွားလို့ဆိုရင်ကျွန်တော်တို့ဒီမှာကြည့်မြင်ခင်ဗျာဟုတ်ကဲ့ကြည့်ပြီးရင်အော်ကျွန်တော်တို့ဒီမှာအဲ့ messenger ကိုကျွန်တော်လှုပ်ထားပြပါပြချထားယူလိုက်ပြီကျွန်တော်ဒီမှာ update ပြန်လုပ်မယ်အောက်ဆုံးအားမှာ update လုပ်မယ် update ပြပါပြ နောက်ဆုံးလိုက်မယ်ဟို message messenger အပေါ်ဒီဘာဘုခဏလေးပါခင်ဗျာဒီနည်းနဲ့လော့ချလိုက်မယ်ဟုတ်ကဲ့ဒီနေရာမှာနည်းနည်းတော့စောင့်ရတယ်ခင်ဗျချက်ချင်းပြီးတော့ချက်ချင်းကြီးတော့ဒီ message တွေကမရဘူးဗောခင်ဗျနည်းနည်းလေးစောင့်မှရပါတယ်ဒါ message အလုံးရဲ့အချို့ဗောခင်ဗျဒါဆိုရင်ကျွန်တော်တို့ဒီမှာ setting ကိုဝင်လိုက်မယ်เนาะအဲ setting လေးကိုကျွန်တော်တို့ဝင်လိုက်မယ်အဲ setting လေးဝင်လာရင်ကျွန်တော်တို့ဒီနေရာပြန်နှိပ်ခင်ဗျဒါ message အလုံးရဲ့အချို့ဗောခင်ဗျ message တွေအလုံးဒီမှာလက်စုပါတယ် ดาเจ้าတို့เจอဒီနေရာကိုနှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်တို့ဒီမှာဒီနေရာလေးကိုကျွန်တော်ဆက်လော့ပေးမှာခင်ဗျာဒီနေရာလေးကိုကျွန်တော်နှိပ်နိုင်မယ်နှိပ်လိုက်ပြီးတော့ဆိုရင်ကျွန်တော်တို့အဲ့နေရာလေးနှိပ်လိုက်ပါဘောနော်နှိပ်ပြီးွားလို့ဆိုရင်ဒါဒါပြန်ဖြုတ်တော့ခင်ဗျာအဲအဲ့လိုဒါဆိုရင်မရှိတော့ဘူးဒီမှာပြုတ်သွားပြီဘောနော်ဒါအမှားချစ်တာတော့မရှိတော့ဘူးဒါဆိုရင်ကျွန်တော်ကလောမပြန်ချစ်မှာဆိုရင်ကျွန်တော်တို့ဒီနေရာလေးကိုပြန်နှိပ်ပါအဲ့နေရာလေးကိုပြန်နှိပ်မှာအဲပြန်နှိပ်တာဒီကြိုတော့ဒါ message အားလုံးကို Facebook နဲ့ Messenger နဲ့တခြားသော software တွေရဲ့ message အားလုံးကို notification အားလုံးကိုကျွန်တော်တို့အမှတ်ပေးရတာဖြစ်ပါတယ်။အပိဓာပြလိုက်ရရင်ကျွန်တော်တို့ဒီအောက်မှာ update ဆိုတာရရှိပါတယ်။အဲ့ဒါညိနေကြလိုက်ပါဒါဆိုရင်ကျွန်တော်တို့ message အားလုံးကိုဒီ software ထဲမှာဝင်ဖတ်လို့ရပါပါဖြစ်ပါတယ်။ notification အတိအပြီးတစ်ချက်မှန်သမျှကိုဒီ software ထဲမှာမှဖတ်လို့ရမှာဖြစ်ပါတယ်။ဖုံးလို့ရမှာဖြစ်ပါတယ်။ကျွန်တော် update ဆိုတာကိုကျွန်တော်နေကြမယ်အဆုံဂျုံမှာ။ဒါဆိုရင်ကျွန်တော်တို့လောက်လိုက်ပြီပေါ့နော်။လောက်လိုက်ပြီဆိုလို့ဆိုရင်ကျွန်တော်တို့နောက်ဆုတ်လိုက်မယ်။နောက်ဆုတ်လိုက်ရင်ဒါကျွန်တော်တို့ application တွေမှာ all messages ဆိုတဲ့အတိုင်းမှာ और मैसेज ဆိုရတယ်ဗျာမက်ဆေ့အားလုံးကဒီမှာလက်ဆုပ်နေမှာဖြစ်ပါလေခင်ဗျာဒါကြတော့ကျွန်တော်တို့မက်ဆန်ဂျာတစ်ခုပဲကြည့်ချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီမက်ဆန်ဂျာလေးကိုနှိပ်လိုက်ပါဒါဆိုရင်မက်ဆန်ဂျာမက်ဆေ့ပဲဒီမှာတွားပြီးတော့လက်ပြမှာဖြစ်ပါလေဒါကုမဖတ်သေးတဲ့မက်ဆေ့တွေလက်ပြမှာဖြစ်ပါလေခင်ဗျာအဲ့ပြုလို့ဆိုရင်ဒီဘက်ဘေးမှာဒီဘက်ဘေးကိုဆွဲလိုက်မယ်ဆိုလို့ဆိုရင်အများကြီးရှိပါတယ်ကျွန်တော်တို့ application တွေညွှန်ထည့်ထားတာဒီမှာ Facebook ရှိမယ်ဒီမှာအခြေခံဥပဒေ DDD ADM စသည်အရ software တွေအများကြီးရှိပါတယ်အကုန်တိဒီမှာမက်ဆန်ဂျာမှတင်ပါညဒီ software နဲ့ပတ်သက်ပြီးတော့ notification မှတင်ပါ ဒီ application တစ်ခုထဲမှာပဲအကောင်လုံးဖတ်လို့ရရမှာဖြစ်ပါတယ်အကောင်လုံးလတ်ပုံမှာဖြစ်ပါတယ်ကိုမဖတ်သေးတဲ့ဥစ္စာတွေပေါ့ခင်ဗျအဲမဖတ်သေးတဲ့ဥစ္စာဆိုရင်အဲလိုမျိုးခဏဒီမြန်မာနေဟာတွေပေါ့ခင်ဗျဒီမြန်မာနေ software တွေဖြစ်ပါတယ်အစီမစီပေါ့ခင်ဗျကိုမဖတ်သေးတဲ့အခါမှာဒီမှာလာကြပြမှာဖြစ်ပါတယ်ဒါကျွန်တော်တို့မဖတ်သေးတဲ့ဟာတွေကိုဒီမှာအကောင်လုံးလပြတာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒါဆိုရင်ခုနကကျွန်တော်တို့ Messenger အချက်တူအကူကိုအဲစာယူလိုက်တယ်ပေါ့ခင်ဗျဒီလိုဆိုရင်သူက ไอ้สาร์ก็เปลี่ยนแผ่ไล่ได้บ่ครับเนี่ยเปลี่ยนแผ่ไล่ได้โดยเบ็ดเราเราก็เอาลงมาขึ้นมาဖြစ်ပါတယ်ဒါဆိုရင်ကျွန်တော် Messenger ဝင်ไล่มั้ยครับเนี่ยโอเค Messenger မှာကျွန်တော်ရဲ့ချက်တူဒီมาซูဏီล่ะบ่ครับเนี่ยအဲซูဏီล่ะကျွန်တော်ကိုษาရေးมาဖြစ်ပါတယ်ซูဏီล่ะก็ကျွန်တော်ကိုရေးมั้ยအဲကျွန်တော်ကျွန်တော်အကောက်ว่ะดาครับเนี่ยအဲဒီကောက်ကိုသူว่าရေးမလဲဆိုတော့ရှိရင်ဒီมาချက်သေးล่ะလို့သူမိますရေးတိုင်းมาပါတယ်ဆိုတော့အမ်ကိုကိုချက်သေးล่ะလို့ရေးได้ချက်ธีล่ะบ่ครับเนี่ย အဲချစ်သေးလာလို့ရေးได้มั้ยရေးไว้ရင်ပို့လိုက်ပါခင်ဗျာချစ်သေးလာလို့ရေးတယ်ပို့လိုက်ပြီပို့လိုက်ပြီဆိုရင်လည်းကျွန်တော်မဖတ်သေးတဲ့အချိန်မှသင်ကကမန်းကန်းပြန်ဖြတ်တာပါခင်ဗျာဒါလမ်းမလေးနဲ့ပြုလိုက်မယ်မြတ်ပြီးတော့ဆိုရင်ကျွန်တော်တို့အဝဘရင်မူးဆိုတဲ့နေရာလေးနဲ့နှိပ်ပြီးတော့ကျွန်တော်တို့ပြန်ဖြတ်မယ်ခင်ဗျာဘတ်တော့ကနေရတယ်ပြီဆိုရင်ဒါအပေါ်ဆုံးအပေါ်ကအပေါ်ကမပုန်းဖျက်လိုက်လို့ဆိုရင်ဒါဆိုရင်ကျွန်တော်စီမအဲ့ message ကိုဖျက်လိုက်ပြီပါခင်ဗျာဖျက်လိုက်ပြီးနောက်တစ်ချက်ပြန်နှိပ်မယ်နောက်တစ်ချက်ပြန်နှိပ်ပြီးပါလို့ဆိုရင်အဲ့ဒီဟာကိုအဲ့အခြေအိတ်ပဲပေါ်တော့ထောက်စားအောင်နောက်တစ်ခေါက် remove နဲ့ပြန်ဖြတ်မယ် ဟုတ်လည်းပြန်ဖြတ်ယူပါရင်ကနောက်ထပ်ထပ်ပေါ်မယ်အဲ့ဒါလေးမိုက်ပုံလေးထပ်ဖြတ်လိုက်မယ်ဆိုရင်အဲကျွန်တော်ပုံလေးကဒီမှာပို့တော့ဘူးဒီပုံ name မှာလေးဖြတ်လိုက်တာဖြစ်ပါတယ်ဒါကဘာမှမနှိမ့်နိုင်မယ်ဒါဆိုရင်ဒီပုံတွေမှာဖြတ်လိုက်ပြီခင်ဗျဒါဆိုရင်ကျွန်တော်ပုံ name မှာလည်းမပို့တော့ဘူးဒီပုံ name မှာလည်းဖြတ်လိုက်ရပါ고요ခင်ဗျဖြတ်လိုက်ပြီဆိုတော့အကြာတော့ဒါကတော့စိုးနီလာဖြတ်လိုက်ပြီခင်ဗျဖြတ်လိုက်ပြီဆိုတော့ကျွန်တော်ညာကျွန်တော့ကိုအဲကျွန်တော်သူခင်ရင်ကျုံးဆိုတဲ့အဲ Facebook ကိုသူကတော့ချစ်သေးလာရွေးလိုက်ပြီခင်ဗျနာမည်ပြန်ဖြတ်လိုက်ပါပြီပြန်ဖြတ်လိုက်ရတဲ့ကြောင့်ကျွန်တော်ဆင်မြတ်ပေါ်လာမှာမပေါ်တော့ဘူးကျွန်တော်ဝင်ကြည့်မှာပါခင်ဗျဒါဆိုရင်ကျွန်တော် Messenger လေးလိုက်မယ် messenger ကပမာလဲရဲဆိုရင်ကျွန်တော်တို့ဒီဒီအမှလဲလဲမြဲကုနာတိုင်မြဲပေါ့ခင်ဗျာအဲကျွန်တော်တို့ messenger လဲနိုင်မြဲဒီမှာ messenger လဲနိုင်မြဲပေါ့မြဲပြီးတော့ကျွန်တော်သူခင်ရဲ့ဒီဘောက်အကောင့်ကိုကျွန်တော်ပြောင်းဝင်มาဖြစ်ပါတယ်အဲသူခင်ရဲ့အကောင့်ကိုကျွန်တော်ပြောင်းဝင်มาဖြစ်ပါတယ်ခင်ဗျာ user content ဝင်လိုက်မြဲဟုတ်ကဲ့ content ဝင်လိုက်မြဲ ဒီ봐ကျွန်တော်တို့ဒီစာကိုမဖတ်သေးဘူးခင်ဗျမဖတ်သေးမြဲကျွန်တော်အင်ကနာပြန်ရမယ်အင်ပြန်ရရင်ကျွန်တော်တို့ဟို application ကိုတက်ဖွင့်ကြည့်ပါမယ်ခင်ဗျဟိုမြန်မာ net application ကိုတက်ဖွင့်ကြည့်မယ် MC messenger ဆိုပြီး application ကိုတက်ဖွင့်ကြည့်မယ်ခင်ဗျဟုတ်ကဲ့ဒီနေရာလေးကိုကျွန်တော်တို့ဖွင့်ကြည့်လိုက်မယ်ဘောနော်အဲ့နေရာလေးကိုကျွန်တော်တို့ဖွင့်ကြည့်လိုက်မယ်ဟုတ်ကဲ့ဟိုကတော့မရောက်သေးခင်ဗျအိုရေးတဲ့စာမရောက်သေးဘူးဒါကတော့ commandtion one more say 6 minutes ตัวหน้าจะกันอะไรบ้าง Viva Video one of the best professional video editor and a photo slideshow editor โอเคต่อซื้อซโซนี่ลาซ่าปุ๊ดละเราก็เจอเราก็ผัดกินมั้ยครับเอาเราก็ผัดกินมั้ยผัดกินแล้วกันจ้ะแล้วเดี๋ยวมาโซนี่ลาซ่าปุ๊ดละเรานะซ่าปุ๊ดละเราก็จะเราดูษาโกอ่าเราก็ผัดโลไม่เอานะเดี๋ยวเราก็ผัดโลไม่เอา ကတီးတေသုံးနေကြည့်မယ်ဘာမရဘူးအဲပြိုးပါလို့ဆိုရင် remove ဆိုတာနှိလူဆိုရင်တော့ပျောက်သွားမှာကဗျာအလေအားနှိတဲ့ဟာကို remove ဆိုနေရင်အဲ့ဒါပျောက်သွားပါမယ်နှိလို့မရပါဘူးဒါဆိုရင်ညီလုံးတို့ကဖတ်လို့မရဘူးခင်ဗျာစာတန်းကြောင့်စာနာခုအဲဖတ်လို့မရပါဘူးဒါကကွနာကကျွန်တော်ကျွန်တော်ကျွန်တော်ချစ်သူပုံကနေကျွန်တော်လှမ်းပြီးတော့ချစ်သေးလာလို့ကျွန်တော်လှမ်းကြည့်လိုက်ရပါဘာ Jeep ဆိုရင်ကျွန်တော်ဖြတ်လိုက်ပါတယ်အမိုက်ပုံအပေါ်အမိုက်ပုံဖြတ်တယ်ပြီးရင်အောက်မိုက်ပုံလည်းကျွန်တော်ဖြတ်တယ်သူ့စီမှာလည်းစာမပေါ်အောင်လုံးလိုက်တယ်ပြီးလို့ဆိုရင်သူ့ရဲ့ messenger มาเลยมาปวงออกเผาไลฟ์ไปเผาไปได้มั้ยทีนี้มาเลยเผาลงไม่อยากบอดูเผาได้ด้วยเจ้าทีมาเอ่อดูยกตีอ่ะเอ่อกอดจีได้เลยสาบ่ครับเนี่ยกอดจีได้เลยสาตัวมาวะลงเปลี่ยนเผาไลได้ดังมั้ยเจ้าเราเสียมาเลยเผาลงไม่อยากบอครับเนี่ยโอเคดังนั้นเรา messenger เนี่ยเราเผาลงไม่อยากบอครับเนี่ยโอเคถ้าเจ้าเนี่ย messenger ขึ้นไปแล้วเจ้า messenger เนี่ยเราชื่อตัวจีได้เลยสาแล้วก็เราเผาลงไม่อยากบอขึ้นไปแล้วมาตชาตัวจีได้เลยสาดังนั้นก็เผาลงได้ครับเนี่ยทีมาเอ่อทีมาดังนั้นเราเผาลงได้ครับ ชัดุวิเจรษ์สารเลยส่วนเราก็พัดลงอย่าเลยได้ใบแม้เราฉิตุเจรษ์สารก็ก็อย่างอย่างเดียวว่าสารเลยส่วนเนาะพัดลงได้บาได้อย่างเดียวว่าสารเลยส่วนพัดลงได้แต่แม้ดูဖြတ်ได้สารじゃเราเราพัดลงไม่ได้เพราะครับนะเออพัดลงเหมี่ยวส่วนเราเราดังส่วนเราဖြတ်ကျင်ได้เจ้าฉิตุเอ่อยุติยะมาเยบี้တော့เปลี่ยนဖြတ်ได้တော့ครับนะเปลี่ยนဖြတ်ได้တော့เรามาดับလက်ပေါ်တော့ครับนะเจ้าดีเจ้ายานี่เราติดကျင်ได้ติดကျင်ได้ก็เราไม่ลงเลยส่วนคุณน่ะเราเจ้าမျက်မှန် software လေးကိုเราเพิ่มပါမယ်မျက်မှန် software လေး software နာမည်ก็တော့ MC Messenger ครับนะ မကြည့်ရရတဲ့ messenger ပေါ့ခင်ဗျာအဲဒီ AMC messenger အကြောင်းကျွန်တော်တို့ပြန်ဖွင့်မှာဟောဖွင့်လိုက်တဲ့ခါကျတော့ခင်ဗျာကျွန်တော်တို့ချစ်လူရရတဲ့ဆာချစ်သေးလားဆိုပြီးတော့တော့ပေါင်းနေတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ချစ်သူချစ်သေးလားလို့ရေးလိုက်တယ်ရေးယူတော့ပြန်ဖြတ်လိုက်တယ်ဆိုတော့ကျွန်တော်တို့သိပါပြီပေါ့ခင်ဗျာဒါတော့ကျွန်တော်တို့ဖွင့်ကြည့်လိုက်မယ်ချစ်သေးလားဆိုတော့ဟုတ်ကဲ့ဒါချစ်သေးလားဆိုတဲ့ဥစ္စာကိုသူရေးပြီးတော့စာပို့လိုက်တာဖြစ်ပါတယ်လွန်ခဲ့တဲ့တော့3မိနစ်ခန့်ကဖြစ်ပါတယ်ခင်ဗျာဒါဆိုရင်ကျွန်တော်တို့အဲ messenger ကိုပြန်ကြည့်မယ်အိမ်ပြန်ပြီးတော့ကျွန်တော်တို့ messenger ကိုပြန်ဖွင့်ကြည့်မယ် หล่นเกดต่อ3นาทีก็เอาล่ะไม่เอาล่ะบ่ครับเนี่ยดังนั้นนะครับเดี๋ยวนี้อ่ะออส่งราคานี้เราฝึกกินแม้เล่มอะไรเนี่ยปิไล่แม้ปิบายเราดีเทลส่วนในญาติเราไหนแม้เอตัวเฉยๆជីជីแม้ว่าเฉยๆជីជីแม้อ๋อหมดแล้วเดี๋ยวมาหล่นเกดต่อ3นาทีแค่เสร็จไปครับเนี่ย3เอ่อ7.32 32สุดแล้ว6นาทีเราจะไว้บ่ครับเนี่ยเอ่อ7.32ปันลงยี้ได้บาครับ5นาที30นิดก็ ကြည်ကြရပြပါတယ်9:32ကကြည်ကြရဆိုတော့အခုကအခုက9:35ပါခင်ဗျာဒီမှာ9ရရှိပါတယ်9:35ဆိုတော့လွန်ခဲ့တော့3မိနစ်ကပဲဖြစ်ပါတယ်အဲ9:32မှာပို့လာပါဖြစ်ပါတယ်9:32 PM မှာပို့လာဖြစ်ပါတယ်ဒီမှာက9:35 PM ရရပါပြီဆိုတော့ကျတော့3မိနစ်ကြာသွားရောခင်ဗျာပြောလို့ရှိရင်လည်းကျွန်တော်တို့ဒီမျက်မှန်နဲ့အဲ software ကလည်းကျွန်တော်တို့ပြပေးပါတယ်လွန်ခဲ့တော့3မိနစ်ကခြေလာတာဖြစ်ပါတယ်တဲ့ကျွန်တော်ဖွင့်ကြည့်လိုက်မယ် ပို့ချလိုက်တော့ကိုချက်သူကျွန်တော်ကိုយေးရတာချက်သေးလာရေးတာဖြစ်ပါတယ်။သူကချက်ပြီတော့ပြန်ဖတ်ရတာဖြစ်ပါတယ်ခင်ဗျာ။အဲ၄မိနစ်ပြပါတယ်။ဒါနဲ့ဆိုရင်၄မိနစ်ကြာပါဘီခင်ဗျာ။ခုနက၃မိနစ်ဒါနဲ့ဆို၄မိနစ်ကြာပါဘီဖြစ်ပါတယ်။ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့ချက်သူကိုយေးရတဲ့ဆာချက်သူကမှာလို့ပြန်ဖတ်လိုက်ပြင်မယ်။ကိုရဲမက်ဆေ့ချာမှာအပြည့်ောက်လည်းပြန်ပို့ပါတယ်။အမှန်တိုင်းလည်းပြပါတယ်ခင်ဗျာ။အဲ့လိုအမ်ကိုရဲချက်သူတွေအကိုစာမရရီးတော့အဲသူ့ဘက်ကို့ဘက်မမြင်ရအောင် ကမ္ဘာကနာပြပြတတ်ရည်ဆိုလို့ရှိရင်ကိုယ့်ရဲ့ Facebook မှာကိုယ့်ရဲ့ Messenger မှာဖတ်လို့မရတော့ပါဘူးအဲ့လိုဖတ်လို့မရတဲ့ပုံကိုများဒီ software လေးကိုစအောင်ယူတော့ဖတ်လို့ရအောင်လုပ်ထား sufficient ပါတယ်ဒီလိုဆိုပြီးလို့ဆိုရင်ဒီ software လေးထဲမှာအဲ့လိုဒီ setting နေရာဝင်ပြီးတော့အဲဒီနေရာကနေအဲဒီနေရာကနေကျွန်တော်တို့ဒီမှာအမှတ်အကုန်ချက်ထားမဲ့ဆိုလို့ရှိရင်အဲကျွန်တော်တို့တွေ notification မှန်တဲ့မြားမတိရောက်ဘူးဆိုတော့မရှိပါဘူးက okolong software တိုင်းရလူကြည့်ကြည့်နေဒီညမှာ အကောင့်ကြည့်လို့ရမှာဖြစ်ပါတယ် all message ဆိုတဲ့နေရာမှာအကောင့်ကြည့်လို့ရမှာဖြစ်ပါတယ်အဲရေးပြန်ပြတ်ရင်လည်းဒီနေရာမှာလမ်းပြရမှာဖြစ်ပါတယ်ဟုတ်ကဲ့ဒီလိုဆိုရင်ကိုချစ်တူအဲကို့ကိုစာပို့ပြီတော့ချက်ချင်းပြန်ကြောက်ဖျက်လိုက်ရတဲ့စာများအဲတခြားမက်ဆေ့ချာနဲ့ကြည့်လို့မရပြီဗျာ အဲဒီ software လေးနဲ့ကြည့်ရရလဲဆိုတဲ့အကြောင်းကိုအားလုံးကိုတင်ပြရပါတယ်ဒီ software လေးကို Microsoft Play Store မှာ download ရပါတယ် NC Messenger လို့ခေါ်ပါတယ် Play Store မှာ download မရလို့ရအခက်အခဲတွေ့နေတဲ့ပုဂ္ဂိုလ်များကျွန်တော်ကိုတောင်းလာပါကျွန်တော်ဒီ software လေးကို link ချပေးပါမယ် Microsoft အပိုင်ရမှာဖြစ်ပါတယ်ခင်ဗျအဲ့ဒီ link ကနေဝင်ပြီး download ရပါတယ်ဟုတ်ကဲ့ကျွန်တော် video fan တွေလည်းကြားနေတဲ့နေရာတွေလက်မှတ်ထောင်းခြင်းကျွန်တော် video fan ညီမရောအော်နာ message နေကြအောင် software လေးက အဲမိတ်ဆွေတို့လည်းကျွန်တော်เนี่ยနောက်ထပ်ပြသောင်းနိုင်ပါစီချင်းအကျိုးကအမဲအောင်ပြောင်းတော့ထည့်ထားပေးကြပါအောင်လို့တောင်းဆိုရင်းနဲ့ပဲကျွန်တော်တို့ဒီဘန်လေးကိုညနေပါမယ်ခြေထူအလိုပဲခြေထူကြပါရစေခင်ဗျာနောက်ကလည်းပြသောင်းတွေးကြပါဦးမယ်နော်